ကချင်ပြည်နယ်တနိုင်းတရုံရှင်ပွေရန်ဖက်မှာစစ်ကောင်စီတပ်ရဲကားကိုကအေကမိုင်းခွဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်စစ်တမလာစချောင်းရနေနေ့လယ်၁၂နာရီလောက်မှာစစ်ကောင်စီစစ်တပ်ရဲကားကိုတရုံရွာကိုမရောက်ခင်မှာကအေကမိုင်းခွဲတိုက်ခိုက်လိုက်တာဖြစ်တယ်လို့ဒေသခံတအူးကပြောပါရယ်ကအေကိုတတိနေ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကတိုက်ပွဲဖြစ်တဲ့ဆိုတာမှန်ကန်
ဒီကတော့ကျွန်တော်လည်းဘာမှမချပြရပါဘူး ဒီအသေးစိတ်ကတော့ကျွန်တော်လည်းဘာမှမချပြရပါဘူးတနင်္ဂနွေရောရှင်ဘွေရဲ့နားတော်ပိုင်းမှာစစ်တင်ပါလာပထမပတ်လောက်ကတည်းကစစ်ကောင်စီတပ်တွေနဲ့ KIA တို့အကြားတိုက်ပွဲတွေဖြစ်ပွားနေတာပါအဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံ300လောက်ကနေရဲ့ဆုံခွာထွက်ပြေးနေကြရပါတယ်စစ်ကောင်စီဘက်ကလည်းရှင်ဘွေရဲ့နှံ့ယွင်းတဲ့ခလုံဖက်တွေကိုစစ်အင်အားတိုးချဲ့တာတွေဆက်တိုက်ရှိနေတယ်လို့ဒေသခံတ